မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အေရဲ့မေလ28ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါရယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီပါ။ဒီနေ့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေထဲမှာတော့ဂရနီပြည်လွိုက်ကော်ထောင်မှာရိတ်ခါညွန်နေပြီးအတင်းသားတွေမှာဘလူမျိုးအခြေအနေတွေနဲ့ကြုံတွေ့နေကြရပါသလဲ။မြစ်ကျင်းနာပူတာအိုကလန်ပိတ်ထားတာနှစ်လကြာပြီးတဲ့နောက်ပူတာအိုဒေသမှာဆန်နဲ့ကုန်စင်းဈေးနှုန်းတွေဘလောက်ထိတက်သွားပါသလဲ။ဂရနီပြည်ဒီမော့ဆိုဒေသမှာမိုင်းရှင်းလင်းမှုအခြေအနေကဘလူမျိုးရှိနေပါသလဲ။မွန်ပြည်နယ်မှာလူအင်အားငွေအင်အားမလုံလောက်ကြလို့ဘာကျဲစိုက်ပျိုးရတဲ့အတွက်ဘလို့ရလက်တွေရလာနိုင်ပါတယ်လဲဆိုတာနဲ့ရေးမျိုးနယ်အတွင်းမှာစစ်မှုရန်ဒုတိယအထုပ်အတွက်လူဗနယောက်စုဆောင်ရရှိထားပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်တော်မြို့ကဒေသခံအနည်းဆုံး10ယောက်ကိုလူနေအိမ်တွေတဲဝင်ရောက်ဖမ်းဆီးသွားပြီးရွှေငွေပစ္စည်းတွေကိုမှွေနှောက်ယူဆောင်သွားတယ်လို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်။ဘသူတွေကဖမ်းသွားတာလဲ၊ဘလို့ဖြစ်တာလဲဆိုတဲ့အသေးစိတ်အခြေအနေကိုတော့အမရခိုင်ကသတင်းပေးပို့ထားပါတယ်။မနေ့ကမေလ28ရက်နေ့မနက်ပိုင်းမှာရွှေစားတတားအနီးလမ်းဆောင်မှာအင်အား50ကျော်ရှိတဲ့စစ်ကောင်စီတပ်သားတွေဟာရွှေစားကြီးရွာကနေအိမ်တွေကိုအတင်းဝင်ရောက်ပြီးမွေနောက်ရှာဖွေဖမ်းဆီးမှုတွေကိုလှုပ်ဆောင်သွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မွန်လေ3နာရီလောက်မှာဖမ်းဆီးခံထားရသူတချို့ပြန်လွတ်လာပေမဲ့လည်းအမျိုးသမီးတွေနဲ့မွတ်စလင်တွေအပါအဝင်ဒေသခံတချို့ကိုဖမ်းဆီးခေါ်ဆောင်သွားပြီးနေအိမ်တွေကိုမွေနောက်ကရွှေငွေဖုံးတဲ့တခြားပစ္စည်းတွေကိုလည်းပြန်ပေးခြင်းမရှိဘဲသိမ်းဆီးသွားတယ်လို့သိရပါရယ်။ကျွန်မပြောတဲ့ကြားတာကပေါ့နော်ဒီနားတယောက်ကိုထွင်းထားဖျက်ပြစ်လို့ရှိရင်ပိတ်သက်မယ်လို့ခုနကပြောတာကြားနေပါတယ်ကျွန်မနေတာပေါ့နော်ပုံမှန်တော့နောက်ပြီးတော့လက်ထက်ကထွက်လာတဲ့တယောက်ကိုလည်းဖမ်းထားပြီးအင်ရှေကအပင်အောင်မှထိုင်ထားလာပါတယ်ရှင်နောက်ပြီးတော့အင်ဘီကိုအတင်းကြောက်ကံပြီးဖြိုချပြီးတော့ဝင်ကြတယ်ပေါ့နော်ရောကိုပတ်ပြီးတော့အင်ကန်းကိုဝင်ရှာတယ်တို့ရေကျွန်မတို့အင်ကန်းမောင်နဲ့အမကြောက်လက်ခွဲသွားကြပါလိမ့်ရှင်ကျွန်မပုံမှန်တော့သူတို့ကရှင်မတော်ပါဘူးဖန်စီခံရတဲ့ဒေသခံအရေးအတွက်အများအပြားရှိရလို့ဆိုပေမဲ့နရီစီယာအနေနဲ့အရေးအတွက်တိကျကိုအတည်ပြုနိုင်ခြင်းမရှိသေးပါဘူး။မေလ26ရက်နေ့ကလည်းရွှေစားတတားဂိတ်မှာလမ်းတွေကိုပိတ်ကာဒရုန်းတပ်ဖွဲ့ကရွှေစားကြီးပါအုပ်စုအတွင်းဒရုန်းဆက်သက်မောင်းနှင်တာတွေကိုလုခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဂရနီပြည်လွိုက်ကော်မြို့အကျဉ်းထောင်မှာစစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဌာနကရိတ်ခါရှော့ချလိုက်ပြီးနောက်ယောဂဖြစ်ပွားသူအရေးအတွက်အယောက်20ကျော်အထိရှိလာတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကပြောပါရယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။2023ခုနှစ်ဩဂုတ်လကတည်းကထောင်ဝင်စားပိတ်ခံထားရတဲ့အပြင်ထောင်သွင်းရိတ်ခါလဲရှော့ချလိုက်တဲ့အတွက်အာဟာရချုပ်တက်ပြီးဝမ်းယောဂလေးဖြတ်ယောဂနာတာရှည်ယောဂတွေဖြစ်ပွားနေကြတယ်လို့ဂရနီနိုင်ငံရေးအကျဉ်းသားအစည်းအရုံး KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောပါရယ်ဒီတာမန်ဆိုရင်တော့ဒီမနေ့ပိုင်းကိုပြောရမယ်သမိုင်းကိုစီလေးနဲ့ဒီစနေလေးနဲ့ကြော်ပြီးရအောင်လို့မနေ့ပိုင်းသမိုင်းကြော်လေးပုံစံမျိုးကြီးနေ့လေပိုင်းဆိုရင်သမိုင်းကိုအဝကျွေးပေးရင်တစ်တင်းလေးလေးနဲ့ကျွေးရပါတော့ပြီးရင်ညနေပိုင်းဆိုရင်လည်းဒီခင်းရည်လေးပါမယ်ငပိလေးပါမယ်ဒီလောက်လောက်တဲ့ဒီသမိုင်းလေးကိုပေးတယ်ပြီးရင်တစ်ပတ်ကိုတော့သုံးလေးချိန်လောက်အသားဘလောက်ရခိုင်လုံးကျွေးရမလဲဆိုတာရှိရပါတော့ခုနောက်ပိုင်းမှာအသားလုံးဝမကျွေးတော့တဲ့အဆင်ရောက်သွားတယ်လို့ကိုထဖို့ကဆက်ပြောပါတယ်နောက်ပိုင်းတစ်ဖြည်းဖြည်းတေးသွားပြီးနောက်ပိုင်းမရှိတော့တဲ့အင်ကြီးဖြစ်သွားတယ်အခုချိန်မှဆိုရင်ဒါတွေကလုံးဝလုတ်ပေးလို့မရတဲ့အချိန်ကြီးပေါ့နော်တစ်ဖက်ဆိုရင်ကျွန်တော်တို့သမိုင်းဆိုရင်ဆေးရောက်တဲ့စုပြီးဒီစောလောင်ရရင်တော့မှဒါတော်တော်ကြီးကိုပြင်ကောင်းပြောကြတဲ့အချိန်ကြီးရှိတာပေါ့ဆရာနာသိန်းကလာအစပိုင်းကလေးကစတင်ပြီးလက်ရှိချိန်ထိလိုက်ကွန်နိုင်ချင်းတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ကရနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC တို့ကတစုံတရာကူညီထောက်ပံ့ပေးတာမျိုးမရှိဘူးလို့ KPPA ကဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
မြစ်ကျင်းပူတာအိုလမ်းမကြီးတွာလာခွင့်ပိတ်ထားတာနှစ်လကျော်ကြာလာပြီဖြစ်တာနဲ့အမျှပူတာအိုမြို့နယ်ထဲမှာတော့ဆံပြက်လက်မှုတွေကြုံတွေ့နေရပြီးဒေသခံတချို့ကတော့ဆံပြုတ်ပဲစားနေကြရတယ်လို့ပြောပါတယ်အချိန်နဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကအမူအတင်ဆက်ထားပါတယ် လက်ရှိပူတာအိုမှာဆံပြက်လက်မှုတွေရှိနေတဲ့အပြင်ဒေတာထွက်ဆန်တွေကိုလည်းဈေးကြီးပေးဝယ်စားနေရတဲ့အတွက်ဆံပြုတ်ကစားနေရတဲ့ဒေတာကဏ္ဍရှိနေပြီဖြစ်တယ်လို့ပူတာအိုဒေတာကဏ္ဍအမျိုးသားတယောက်ကအခုလိုပြောပါတယ်။ဆိုတော့သူကြတော့လေဒီရှိတဲ့ဟာလေးတွေပေါ့ကွယ်ရှိတဲ့ဟာလေးတွေရောင်းပြီးမှအဲ့လိုလေးတွေဆန်လေးတွေဟိုအဲ့လိုဝေစားတာလေးအဲ့လိုဟိုကဲကဲကွယ်အဲ့လို တချို့ဆိုတော့ဟိုသမင်းပါအောင်မချစားနိုင်ဘူးလေသူတို့ဆံပြုတ်လေးချက်ပြီးမှဆံပြုတ်လေးတွေတောက်ပြီးမှအမှမိသားစုတချို့ဆိုတော့လည်းတရက်တရက်ချက်ပန်းတာတွေရှိတယ်လေဆိုတော့အေးပေါ်ဆံနေနောက်ဒီလမ်းဒီကတော့ဒီလမ်းမြန်မြန်ကွန်ပေးဖို့ပါပဲလမ်းမြန်မြန်ဖွင့်ပြီးမှဒီကုန်တွေရောက်လာရင်တော့အဲ့လောက်ထိမခက်ခဲတော့ပါဘူးဒါနဲ့အဲ့ဒီလမ်းကဆက်ဖွင့်မဲ့အနေထားမရှိဘူးဆိုတော့ဘူဘူပြီးမှဒ
ရှိဒေတာဆန်တပုံးကို3000ကျွဲဒက်စီဒပလင်းကို8000ဝန်းကျင် IO ဒင်းစားတထုပ်ကို5000ကျပ်အထိရှိနေတဲ့အပြင်ကြံတဲ့ကုန်စည်ပစ္စည်းတွေပါဈေးတက်နေတယ်လို့သိရပါတယ်တစ်ဖက်မှာတော့ငွေကြေးတက်နိုင်အောင်ကုန်တွေပြက်လက်နေလို့ဝယ်လို့မရတော့တဲ့အခြေအနေပါကြုံနေရတယ်လို့ဒေတာကန်တယောက်ကအခုလိုဆက်ပြောပါတယ်ဇန်ချဲနေတော့မကောင်းတော့ကဲကြရတယ်လို့ကွန်ထရိုးမနူပတ်စံကလည်းတန်ဖိုးမရှိတော့ဘူးလေအခုဆိုဆိုင်တွေမှာ1000-2000နဲ့ဘာမှမရတော့ဘူးအကုန်1000-2000အထက်ပဲဖြစ်ကုန်ပြီကလေးတွေအတွက်မုတ်ဆိုတာတော့မရှိတော့ဘူးဆန်တွေဆိုရင်လည်းတသိန်းနဲ့တော့မရတော့ဘူးမချမ်းပေါ်မှာဆိုဈေးတွေမှာဆန်တွေတော့မရောတော့ဘူးမရောတော့တာအရန်ကြာပြီတသိန်းနဲ့တော့မှဇာခုနိုင်ဝေလို့မရတော့ဘူးလက်ရှိပူတောင်မြို့ပေါ်နဲ့အနီးဝန်းကျင်တွေကတော့ဘာသာရေးအသင်းအဖွဲ့တွေရဲ့အကူအညီထောက်ပံ့မှုတွေအနည်းငယ်ရနေပေမဲ့မြို့နယ်ဝေးပြီးလေယာဉ်မလုတဲ့ဒေသခံပြည်သူတွေကတော့အခက်အခဲများစွာကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ Grenadier တိုက်ပွဲဖြစ်ပွားခဲ့တဲ့ရွာတွေမြို့ပေါ် area တွေနဲ့စစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲခဲ့တဲ့နေရာတွေမှာမြေမြုပ်မိုင်းတွေကျန်ရှိနေစေဖြစ်ပါတယ်။တချို့နေရက်ကိုပြန်သွားတဲ့ပြည်သူတွေနဲ့နေအိမ်ပြန်ရှင်းကြတဲ့ပြည်သူတချို့ကတော့မြေမြုပ်မိုင်းကြောင့်ထိခိုက်ဒဏ်ရာရတာတွေရှိတယ်လို့သိဆုံးခဲ့ရတာတွေလည်းရှိနေပါတယ်။မိုင်းအနေရဲ့ပညာပေးမှုနဲ့ပတ်သက်လို့ကနရဝတီတိုင်းသတင်းဌာနကမော်လီမြာကစူးစီးထားပါတယ်ရှင်။မေလအတွင်း24ရက်နေ့ထိကနရီတိုင်းမှာသိရှိရတဲ့သတင်းအရလွိုင်ကုံမြို့မှာနေအိမ်ပြက်လဲရှင်းလင်းတဲ့အမျိုးသမီးတဦးမိုင်းကျောက်ညာခြေတစ်ဖက်ဆုပ်ရှုပ်ခဲ့ရသလိုဒီမော့ဆိုရှိဖက်ချမ်းမှာလည်းတောထဲမှာဟေးရှာထွက်နေတဲ့အမျိုးသမီးတဦးမြေမြုပ်မိုင်းကျောက်ခြေတစ်ဖက်ပြက်ပြီးသေဆုံးခဲ့ရပါတယ်စစ်မဲ့ဖြစ်ပွားနေစေဂရီနီဘီမှာမိုင်းအန်ရဲ့အသိပညာပေးလှုပ်ဆောင်တာနဲ့ပတ်သက်ပြီးအားနည်းမှုရှိနေသေးတယ်လို့ဂရီနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှင့်ဥပညာကပြောပါတယ်မိုင်းနေမိသွားတဲ့အချိန်မျိုးပြန်ကြည့်လိုက်တဲ့အချိန်မှာကျွန်တော်လောဝတ်တတိမထားတဲ့ဟာလို့ပေါ့နော်နောက်ပြီးတော့မှကျွန်တော်မျက်လုံးနဲ့မြင်လို့မြင်ရတဲ့ဟာတွေနောက်ပြီးတော့မှတန်တန်အီရီယာထဲကိုချိုးကြော်သွားလို့ထိခိုက်တာတော့ရှိပါအဲ့တော့ပြန်ပြီးလုံငါကတော့ဟိုအာနေချေရှိသေးတယ်သူ့အမေလည်းဒါရရှိလုံငါမဲ့လောရတစ်ခုဖြစ်လုံငါတစ်ခုဖြစ်တဲ့ကြောင့်မို့ကျွန်တော်မှာကတော့ပြန်ပြီးလုံငါစံကတော့လွန်လောက်တဲ့ပုံစံရှိတယ်လို့ပြောမရှိသေးဘူးဒီထက်မကပြန်ပြီးလုံငါနဲ့လို့ရတယ်ပြည်သူတွေအတွက်မြေမြုပ်မိုင်းအသိပညာပေးတာနဲ့ပတ်သက်ပြီးအဖွဲ့အစည်းတချို့လှုပ်ဆောင်တာရှိပေမဲ့ထီရောက်မှုအားနည်းနေသေးတယ်လို့ဥပညာကဆက်ပြောပါတယ်ဒီမို့ဆိုမြို့နယ်ရှစ်ဖက်ချံကကျေးရွာတွေမှာဆိုရင်မိုင်းရှင်လေးရေလှုပ်ဆောင်နေတာရှိပေမဲ့မြေမြုပ်မိုင်းတွေရှိနေသေးတယ်လို့ဂရီနီမြို့သားများကာကွယ်ရေးတပ် KNDF တာဝန်ရှိသူတူကပြောပါတယ်ဟုတ်ကဲ့ဒီမဆိုရှိချဆိုကျွန်တော်တာဝန်ယူလေနော်ဟိုလက်ရှိပြည်တယ်နှုံကြီးခုတို့နှုံမကြီးတို့တို့တမှုတို့ဆိုပြလာနေလို့ရတယ်တချို့တော့နေရာလဲကျွန်တော်ရှိပြည်လဲမိုက်ထားတွေ့ပြီလေမိုင်းရှိလေးဖို့ပျက်စီးကြိယာမရှိတဲ့အတွက်ရှိတဲ့ပျက်စီးတွေနဲ့ရှင်းလင်းနေရသလိုအခက်အခဲတွေရှိနေတယ်လို့ဆိုပါတယ်2024ခုနှစ်တွင်းမှာမြေမြုပ်မိုင်းကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့အရက်သား30ဦးထက်မနည်းရှိပြီးနှစ်ဦးသေဆုံးသွားတယ်လို့IEC ရဲ့အတွေ့အမှုနှင့်ဥပညာကပြောပြပါဗျ။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အခုနှစ်မိုးစဘာစိုက်ပျိုးရာသီမှာကုန်ကြစရိတ်ကြီးမြင့်မှုအပါအဝင်အထွေထွေအခက်အခဲတွေကြောင့်ကျဲခင်းစိုက်ပျိုးမှုတွေများလာလို့စဘာအထွက်နှုန်းကျဆင်းမှုနဲ့ရင်ဆိုင်ရနိုင်တယ်လို့တောင်သူတွေကတန်လွင်ထိုင်းမှုပြောကြပါတယ်။အေမီဇန်ကပြောပြထားပါတယ်။စဘာစိုက်ပျိုးဧက9သိန်းနီးပါးရှိတဲ့မွန်ပြည်နယ်မှာမိုးစဘာကိုနှစ်စဉ်မေလလယ်ကနေဇူလိုင်လဆန်းပိုင်းထိစိုက်ပျိုးလုပ်ကင်လာကြတာဖြစ်ပြီးဒီနှစ်မှာတော့မျိုးထောင်စိုက်ပျိုးမှုထက်ကျဲခင်းစိုက်ပျိုးမှုတွေကိုသာလုပ်ကင်လာကြတာပါ။မိုးစဘာစိုက်ပျိုးတဲ့တောင်သူတွေဟာကျွမ်းကျင်လုပ်သားရှားပါးလာတာ73စီဓမြောစာပါဝင်အထွေထွေကုန်ကြစီအစမတန်မြင့်တက်လာတာကြောင့်ကျဲကင်းစိုက်ပျိုးမှုတွေကိုရွေးချယ်လာကြတာဖြစ်ပါတယ်။ကျဲကင်းစိုက်ပျိုးမှုများလာတာကြောင့်လာမယ့်နှစ်စဘာပေါ်ကာလမှာအထွက်နှုန်းသီးသီးသာသာကျဆင်းလာမယ့်ခြေအနေနဲ့ရင်ဆိုင်ရနိုင်တယ်လို့ပေါင်မြို့နယ်ကတောင်သူတူကပြောပါတယ်။ဘာကြောင့်လဲဆိုဒီကျဲဖက်စနစ်လုတ်တဲ့ဧကကများတယ်။ဘာကြောင့်လဲဆိုဒီလုတ်ကစားပါမှုရယ်ဆေးစကားကြီးတာရယ်စိုက်ပျိုးစိတ်ကြီးတာရယ်ကြောင့်ကျဲဖက်စနစ်ကိုလည်းလုံးမတောင်ကြီးရလုံးမှာပေါ့။ဒီတမိုးမှာပြီးစီးပိုင်းတော့ဟိုပေါ့ဘယ်လိုခေါ်မလဲအထွက်နှုန်းကျတာလို့ပါလို့ဖြစ်နိုင်တာပေါ့နော်။စဘာစိုက်ပျိုးမှုအရကျဲကင်းစနစ်နဲ့စိုက်ပျိုးမှုဟာတဧကလင်အများဆုံးတင်း40လောက်သာထွက်ရှိပြီးပျိုးထောင်စိုက်ပျိုးမှုဟာတဧကကိုအနည်းဆုံးတင်း90ကနေတင်း80လောက်ထိထွက်ရှိတာဖြစ်ပါတယ်။ဘီလင်းမြို့နယ်ကတောင်သူလူကလည်းလုံသားရှားပါတဲ့အတွက်ကျဲကင်းနေနဲ့သာစိုက်ပျိုးထားပြီးကျဲကင်းဟာဆိုရင်ရာသီဥတုဒဏ်နဲ့စနစ်ကျမှုမရှိတာကြောင့်အထွက်နှုန်းတွေကျဆင်းနိုင်တယ်လို့ပြောပါတယ်။ကျွန်တော်တို့ဘက်ကမှဘယ်လိုလဲဆိုတော့ကုနာလိုအလို့သမားစားပါလာတဲ့ကိစ္စရှိလာတဲ့အတွက်အထောက်ကျကျေးလာကြတာပေါ့။ပြောရမယ်ဆိုရင်တော့ကျွန်တော်တို့ကျဲကင်းဆိုတဲ့ဥစ္စာကအမောင်နဲ့ကဲပြည့်တဲ့အဆင့်ပဲလေအမောင်နဲ့ကဲပြည့်တဲ့အဆင့်ပဲဆိုတော့ကျွန်တော်တို့ဘျုံတို့အခု6ကျဲထားပဲပေါ့ရာသီဥတုကတခါတည်းကစင်းကြော်လွှားဝါအောင်ဒီတအားတင်းအောင်ကြွားပိုင်းကျွန်တော်တို့အဲ့ဒီကျဲကင်းကဆုံးဆုံးသွားရောမူပြည်နယ်ဟာနိုင်ငံအတိုင်းအတာအရစဘာထွက်ရှိမှုနှုန်းအဆင့်ရှိမှရှိနေပြီးနှစ်စဉ်စဘာတင်ပေါင်းသိန်း430ကျော်ထွက်ရှိနေသလိုထွက်ရှိလာတဲ့စဘာတွေကိုတော့တိုင်းနယ်ပြည်နယ်ချို့ကိုတင်ပို့ရောင်းချနေတာဖြစ်ပါတယ်မွန်ပြည်ရေမြို့နယ်ထဲမှာစစ်မှုထမ်းအပတ်စဉ်နှစ်အတွက်လူသစ်စုဆောင်ဖို့အခက်အခဲတွေဖြစ်နေတယ်လို့ဆိုပါတယ်လူဘလောက်ရာထားပြီးဘယ်နှယောက်ပို့ဆောင်ထားတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကသတင်းပေးပို့ထားပါတယ်ရှင်မွန်ပြည်နယ်ရေမြို့နယ်မှာဆိုရင်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအပတ်စဉ်နှစ်အတွက်ကပြီးခဲ့တဲ့မေလ15ရက်နေ့မှာစစ်မှုထမ်းဆောင်ဖို့အတွက်လူငယ်နှစ်ဦးကိုပို့ဆောင်ထားတယ်လို့ရေမြို့နယ်အောက်ချုပ်ရေးမှုအဖွဲ့တွေနဲ့နေစာသူတွေကဆိုပါတယ်စစ်မှုတင်တဲ့ဒုတိယအတော်အတွက်ကရေမြို့နယ်မှာတေရက်ခ25ဦးပို့ဆောင်ရမယ်လို့ဆိုထားပေမဲ့စစ်မှုထမ်းဆောင်လူတွေမရှိသေးတဲ့အတွက်ရေမြို့တေရက်ခတူဦးနဲ့ရှေ့ပြောင်းလောက်သားတူဦးကိုသာပို့ဆောင်ထားတယ်လို့အောက်ချုပ်ရေးမှုအဖွဲ့နဲ့နေစာသူတွေကအခုလိုပြောပြထားပါတယ်။ဒီစစ်မှုထမ်းပတ်စင်နှစ်တကတော့ဒီရေမှာလူနှစ်ယောက်လောက်ပဲရတယ်။ဒါပေမဲ့ရေမြို့နယ်ခံတယောက်ရေပေါ့နော်။နောက်တော့ဒီရှေ့ပြောင်းလောက်သားတယောက်ရေပေါ့။အဲ့ဒီစစ်မှုထမ်းလူငယ်တူဟာဆိုရင်တံပူစီယမ်မြို့နယ်မှာရှိတဲ့ဝဲကလိအခြေရော်အခြေဆိုင်စစ်တင်တန်းကျောင်းကိုပို့ဆောင်ထားတယ်လို့လည်းဆက်လက်ပြောထားပါဗျ။ရေမြို့နယ်မှာစစ်မှုထမ်းဆောင်ဖို့ကတတ်မှတ်ထားတဲ့လူဦးရေထက်အနည်းငယ်သာပို့ဆောင်နိုင်တဲ့အတွက်စစ်ကောင်စီကလည်းမြို့နယ်အောက်ချုပ်ရေးမှုတွေကိုအရေးယူပြောဆိုမှုတွေရှိလာနိုင်တယ်လို့ရေမြို့ခံသူကအခုလိုဆိုထားပါဗျ။အခုဆိုရင်ဒီပို့ပြီးတော့တင်းကျလာတယ်ပေါ့နော်။ဒီမြို့နယ်တစ်ခုမှာဆိုရင်တလကိုလူ25ယောက်ဆိုတော့ရေမှာလူ25ယောက်မရတော့ဒီကျွေးတွေဖြစ်နေတဲ့ဘောပေါ့နော်ဒီသူတို့တကယ်ရည်ရွယ်လာမယ်ဆိုရင်တော့ကျွန်တော်တို့ဒီမြို့နယ်အုပ်ချုပ်ရေးမှူးတွေကတန်ခတ်ရည်ရွယ်နိုင်တယ်လို့ဟိုဖြစ်ပေါ့နော်မွန်ပြည်နယ်မှာစစ်မှုတင်တာအပစစ်နှစ်ကိုပြီးခဲ့တဲ့မေလ14ရက်နေ့မှာဖွင့်လှစ်ခဲ့ပြီးတော့တင်းတန်းသားတွေကိုမေလ25ရက်နေ့မှာနောက်ဆုံးပေးပို့ထားဖို့စစ်ကောင်စီကအမိန့်ထုတ်ပြန်ထားတာရှိပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။